ကျမဒီစကိုချင်းနေဆိုလာခဲ့တဲ့နော်လီစာဖြစ်ပါတယ်။အခုဒီစီးရီးလေးထဲမှာမလာဆောင်မမလာဘူးဆိုတဲ့သီးလေးနဲ့အောင်ပစ္စုပ္ပန်ရရှိပြီးပရိသတ်နဲ့ပြန်လဲမေတ္တာဖွဲ့အခွင့်ရရှိတဲ့ကျေးဇူးတင်ပါတယ်။